ကျွန်တော်တို့ကလေးရွယ်ကနေစပြီးတော့အခုချိန်ထိမရေမတွက်နိုင်တဲ့အမတ်တရားတွေအများကြီးရှိခဲ့တယ်။အဲ့တက်ကမှတချို့အမတ်တရားတွေကပဲဆွတ်ဆွမြဲမြဲရှိနေပြီးတော့တချို့ကတော့ပြန်ရစဉ်းစားလို့မရအောင်မပြောက်သွားလည်းရှိပါတယ်။အားလုံးပဲမင်္ဂလာပါဗျ။ကျွန်တော်ကတော့ရှိုင်းပါ။ဒီနေ့ရှိုင်းရင်းလုံးမဲ့အကြောင်းအရာကတော့အမတ်တရားတွေကိုဘယ်လိုမျိုးသိမ်းဆည်းကြမလဲ။တနည်းအားဖြင့်ဒဏ်ရာရေးဘယ်လိုမျိုးရေးကြမလဲ။ဒဏ်ရာရင်ရောဘာကောင်းကျိုးတွေရှိမလဲဆိုတာကိုရှင်းရင်းလို့တော့မှာပဲဖြစ်ပါတယ်။ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေကရောဒဏ်ရာရင်ဘယ်လိုမျိုးအထိပ္ပယ်ဖွင့်လဲ။ကျွန်တော်ကတော့အမတရားတွေကိုမပြောင်းပြတ်အောင်စူးစူးစီးစီးနဲ့တင်ဆက်ထားပြီးတော့နေ့တိုင်းမှတ်တမ်းတင်လို့ရတဲ့နေရာလို့အထိပ္ပယ်ဖွင့်ချင်ပါတယ်။တင်းအနေနဲ့ဒဏ်ရာရင်ရေးချင်တယ်ဆိုရင်တော့စာအုပ်နဲ့ဗဟိုပြင်မယ်လို့ပါတယ်။အဲ့တော့ဒဏ်ရာရင်ရေးဖို့အဆင်သင့်ဖြစ်နေပြီဆိုရင်ဒဏ်ရာရင်ရေးချင်တဲ့ပတ်သက်ပြီးတော့စီကံချက်လေးတွေကိုအနည်းငယ်ပြပြချင်ပါတယ်။ပထမတစ်ချက်ကကျွန်တော်တို့ဒဏ်ရာရေးတော့မယ်ဆိုရင်ထင်းထင်းသိမ့်သိမ့်နဲ့တိုးတိုးသိမ့်သိမ့်ရေးဖို့လိုတယ်။ဘာလို့လဲဆိုတော့ကိုမရှိတဲ့အချိန်တခြားတစ်ယောက်ကကိုစာအုပ်ကိုဖတ်မိလိုက်ရင်မျက်နှာပူရမယ့်ရေးသားမျိုးတွေမရေးထားမိဖို့လိုတယ်။အဲ့တော့ဒုတိယတစ်ချက်ကကိုလက်ရေးကိုမှတ်မိအောင်လို့ရှင်းရှင်းလင်းလင်းရေးဖို့လိုတယ်။ဆိုတော့တတိယတစ်ချက်ကနေရာချင်းချင်းလေးထဲမှာတက်နိုင်သမျှပေါ့နော်အချက်လက်တွေများများရေးနိုင်အောင်လို့လူရင်းတူရှင်ရေးဖို့လိုပါတယ်။ဒါကတော့ဒဏ်ရာရေးချင်တဲ့ပတ်သက်ပြီးတော့အစည်းအဝေးချက်လက်တွေပဲဖြစ်ပါတယ်။တခါတလေကြတော့ဗျာကျွန်တော်လုံနေတဲ့အလုပ်တွေကိုဘာကြောင့်မို့လုံရတယ်လဲဆိုတာကိုသိဖို့လိုပါတယ်။ဒါကြောင့်မို့ဒဏ်ရာရေးဘာကြောင့်မို့ရေးတင်လဲ။ဒဏ်ရာရေးရင်ရောဘာအကျိုးကျေးဇူးတွေရှိလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်။နံပါတ်1အချက်ကဒဏ်ရာရေးတွေကကိုယ်မမေ့အောင်လို့သတိရစေတယ်။ဆိုပါစို့ဗျာကျွန်တော်ကနေဝေးမှာရှိတဲ့တငယ်ချင်းတွေစီဒါမှမဟုတ်ရင်ကိုယ့်ရဲ့ဆွေမျိုးတွေစီသွားလိုက်ခဲ့တဲ့နေရာနဲ့အချိန်ကိုဒဏ်ရာရေးထဲမှာရေးမှတ်ထားလိုက်တော့နောက်နေ့ကိုသွားလိုက်ဖို့မင်းနေတောင်မှဒဏ်ရာရေးကိုယ်မမေ့အောင်လို့သတိပေးနေမှာဖြစ်ပါတယ်။ဒဏ်ရာရေးကကျွန်တော်တို့အချောင်ကိုပိုးပြီးတော့နက်နက်နဲနဲတိလာစေတယ်။ကျွန်တော်တို့ကဒဏ်ရာရေးတဲ့အခါမှာပျော်စရာ၊စိတ်ချမ်းသာစရာအဖြစ်အပျက်လေးတွေကိုပဲအဓိကထားပြီးတော့ရေးတည်ရှိကြတယ်။ဒါပေမဲ့တစ်ခါလေကြတော့ဒေါသထွက်ရတဲ့အခါရရှိတယ်၊မနာလိုဖြစ်ရတဲ့အခါရရှိတယ်၊အပြစ်စိတ်ဝင်ရတဲ့အခါလည်းရှိတယ်ပေါ့နော်။အဲ့ခါကျတော့လည်းဒဏ်ရာရေးထဲမှာချရင်မိတတ်ကြတယ်။အဲ့လိုချရင်လိုက်တော့ချက်ချင်းလက်ငင်အနေနဲ့ရင်ထဲပေါ့သွားတဲ့ခစားချက်ကိုဝရတယ်ပေါ့နော်။အပြစ်ဆိုတော့နောက်ပိုင်းပြန်ဖတ်မိတဲ့အခါမှာငါကတော့ဘာမှမဟုတ်တဲ့ကိစ္စလေးအတွက်နဲ့အဲ့လောက်တော့ဖြစ်ခဲ့ပါလားပေါ့။နောက်ငါဒီလိုမဖြစ်အောင်ထိန်းသိမ်းမယ်ဆိုပြီးတော့ဆင်ချင်နိုင်စွမ်းနဲ့မြင်လာတယ်။အများသောအဖြစ်ကကျွန်တော်တို့ကကိုယ့်ကိုပြန်ရောဆန်းစစ်လေးရှိကြအောင်အမှတ်တမဲ့နေကြတာများတယ်။ဒါပေမဲ့ကိုကဒဏ်ရာရေးကိုနေ့တိုင်းပုံမှန်ရေးတယ်။ပုံမှန်ရေးပြီးတော့နောက်ကိုပြန်ဖက်မိလိုက်တဲ့အခါမှာတော့ကိုကဘယ်လိုအခြေအနေမျိုးဆိုရင်တော့ဒေါသထွက်တယ်၊ဘယ်လိုအခြေအနေမျိုးဆိုရင်တော့ပျော်ရွှင်နေရတယ်၊ဘယ်လိုအခြေအနေမျိုးဆိုရင်တော့စိတ်ချမ်းသာတာဆသဖြင့်တတိပြုံးမိလာပြီးတော့ကိုယ့်အချောင်ကိုပိုရောတိလာစေမှာဖြစ်ပါတယ်။နံပါတ်3အချက်ကဒဏ်ရာရေးကကျွန်တော်တို့ရဲ့ယုံကြည်စိတ်တွေရော့ပါမသွားအောင်လို့ထိန်းသိမ်းပေးတယ်။ဒါကနေ့ကျတော့ကျွန်တော်တို့စိုးရိမ်ပူပန်ခဲ့ရတဲ့ကိစ္စတော်များများကတကယ်လက်တွေ့မှာဖြစ်လာတယ်ဆိုတာကအမှန်တမ်းမှရှားပါပဲ။ဒါခါလေးကျွန်တော်တို့စိုးရိမ်ပူပန်ရတာလေဝမ်းနဲ့ခြေခွဲဆန်ကိစ္စတွေကြုံရတတ်တယ်။ဒါပေမဲ့ဒီလိုကိစ္စတွေကအမြဲတမ်းနေ့ရက်တိုင်းကြုံနေရမှာတော့မဟုတ်ဘူးဗျ။ဒီနေ့ဝမ်းနဲ့ခြေခွဲရင်ခြေခွဲမယ်ဒါပေမဲ့နောက်နေ့တွေမှာပြောင်းရင်ပြောင်းရမယ်ဒီလိုပဲအလှည့်ကျဖြစ်နေမှာပဲ။ဒါကိုဒဏ်ရာရေးချင်းအပြည့်သိနိုင်တယ်။ဆိုပါစို့ကျွန်တော်ကကိစ္စတခုအတွက်ကြောင့်ဝမ်းနဲ့ခြေခွဲနေရတယ်။ဒါပေမဲ့ကျွန်တော်ရေးခဲ့တဲ့ဒဏ်ရာရေးကိုပြန်ကြည့်လိုက်တဲ့အခါမှာတော့ဝမ်းနဲ့ခြေခွဲစကိစ္စဆိုတာကတခဏပါပဲလား။ဒီနေ့ဝမ်းနဲ့ခြေခွဲရနေပြီမဲ့နောက်နေ့ပြန်ကောင်းသွားမှာပါဆိုပြီးတော့ကိုယ့်ကိုယုံကြည်စိတ်တွေဖြစ်လာစေတယ်။နံပါတ်လေးအချက်ကဒဏ်ရာရေးကကျွန်တော်ရဲ့ပုံမှန်ချင်ကိုအကဲခတ်မိလာစေတယ်။ကျွန်တော်တို့ကကိုယ်အလုပ်ပဲကိုလုပ်ပြီးတော့ပုံမှန်ချင်ကိုဂရုမစိုက်ပဲအနေများလာတဲ့အခါမှာကျွန်တော်တို့ရဲ့စိတ်အာရုံတွေကထုံတိုင်းလာတတ်တယ်။ဒါကြောင့်မို့သဘောပေါက်ပြီးတဲ့အလှတရားလေးတွေတခဏအခိုက်အတန့်လေးတွေကိုအမိရဖမ်းယူပြီးတော့ခန်းစားတတ်ဖို့လိုတယ်ဗျ။အဲ့လိုမှမဟုတ်ပဲပုံမှန်ချင်ကိုမကြည့်ကြိုးချုံပြုတ်ပြီးတော့အနေများလာတဲ့အခါမှာသဘောပေါက်ပြီးတဲ့အလှတရားတွေကိုအလေးထားအောင်မယ်မသိတော့ဘူး။ဒါပေမဲ့ဒဏ်ရာရေးကိုနေ့စဉ်ပုံမှန်ရေးတဲ့အခါမှာတော့ကိုကဒီနေ့ဘာကိစ္စပဲကြုံရကြုံရကိုယ့်ရဲ့ဒဏ်ရာရည်ထဲမှာအမတ်တရားတွေရေးဖို့အတွက်တဘာဝကပေးတဲ့အလှတရားတွေကိုရှာဖော်ထုတ်တဲ့အလေးထားလေးတွေရှိလာတယ်။ဒါကတော့ဒဏ်ရာရည်ရေးခြင်းအပြင်ရလာမယ့်အကျိုးကျေးဇူးတွေပဲဖြစ်ပါတယ်။ပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေများအတွက်နှစ်သက်လည်းရောက်တော့မှာဆိုတော့ကျွန် challenge လေးတစ်ခုခေါ်ချင်ပါတယ်။ဒီ challenge ကတော့နှစ်သက်ကနေပြီးတော့နှစ်ကုန်တဲ့အထိဒဏ်ရာရည်ရေးဖို့ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီ challenge တွေမှာပါဝင်ချင်တဲ့ဆိုရင်ဒါမှမဟုတ်ကျွန်တော်ရဲ့ challenge တွေကိုလက်ခံနေဆိုရင်အောက်ကကွန်မန့်မှာ yes လို့ရေးခဲ့ပေးပါဗျ။ဒီဗီဒီယိုကိုကြည့်ခဲ့ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ Happy New Year ဖြစ်ပါစေဗျ။ကျွန်တော်ရဲ့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်။